တိုင်းသားပြည်သူများခင်ဗျာလုံဆန်းပါအောင်ငွေစရာအိတ်နေမကောင်းလက်ပတ်နေတာကောင်းလုံပြန်မယ်အဲ့တော့ငွေစရာတော့လက်ပတ်သုံးဆွဲတာတော့ကောင်းအဲ့တော့ဒီလိုမျိုးဘူးအိတ်နေမဲ့ဆောက်ဆိုင်ကြီးမွေးပြူတော့ကောင်းအတုံးချနေကောင်းမဆွေတဲ့အတွေ့အကြုံပဲလားကျွန်တော်ဒေးဗစ်ပါတော့ဒါကျွန်တော်လည်းဗီဒီယိုမတင်ပြတာနှစ်သုံးလောက်ရှိသွားပြီဆိုကျွန်တော်မောင်နှမကြီးလည်းမတွေ့ရတာနှစ်ရက်လောက်ရှိသွားပြီဆိုတော့မနေ့ကဆိုရင်ကျွန်တော်ဘာဆိုဘာမှမတင်ပြလိုက်ဘူးငကိုဆိုရင်တော့ကျွန်တော်အများကြီးကြိုပြီးတော့ပြောနေကြပါတော့အဲ့တော့ဒါကျွန်တော်တို့ညဆက်နိုင်ထိအောင်စောင့်ကြည့်နေပြီးတဲ့မောင်နှမတွေအားလုံးကျွန်တော်လေးကျေးဇူးတင်တယ်ကျွန်တော်လည်းနားလည်ပေးပါလို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်ဒီနေ့နောက်မှာအော်လန်နီအောင်နဲ့ကျင်ဆိုးဆိုတဲ့ဒါကျွန်တော်တို့ The Nation Facebook Page ကျွန်တော်ပြန်ပြီးတော့ share ပေးထားတဲ့9မိနစ်စာဗီဒီယိုဖိုင်လေးနဲ့ကျွန်တော်စပေးထားတယ်ဒီနောက်မှာလည်းဗျာမရာတွေပြောရတာကျွန်တော်တို့မာလာနဲ့သူတပည့်ဆောင်မဲလုံးဗီဒီယိုဖိုင်လေးလည်းပါမယ်ဒါပြီးတော့ကျွန်တော်တို့ဒါမြမပြမလူဖြစ်ကြတာတအားကိုကန်ကောင်းပါတယ်ဆိုရတာဗီဒီယိုဖိုင်လေးနှစ်ပုံသုံးပုံတော့နေကျွန်တော်အဆုံးသတ်ထားတယ်ဆိုတော့ကျွန်တော်အမြဲတမ်းပြောနေကြတဲ့အတိုင်းပဲကျွန်တော်ရှေ့ရှေ့ဝေးနေပြောမိတော့ဘူးဒီကျွန်တော်မောင်နှမတွေတော်လိုက်ရင်မှာတက်နိုင်တယ်လောက်လေးဝမ်းဝမ်းပြီးတော့ကိုနိုင်ရနိုင်ရလေးတွေကိုပေးကြပါအောင်လူပေးကြပါအောင်လို့ကျွန်တော်ပြောနေနောက်မှာဒါဒီနေ့ကျွန်တော်နဲ့တူလို့ဘလိုရီဗီရှင်လုပ်လိုက်ဆိုတာဆက်ကြည့်လိုက်ရအောင် Let's go ပြောင်းရေကျင်ဆိုးတော့နောက်ပြီဒီပညာကိုကျင်ဆိုးတယောက်ကြိတ်ပြီးကြံနေခဲ့တာအတော့ကိုကြာပြီအခုတော့ကျင်ဆိုးတယောက်သူ့အစွမ်းနဲ့ကဘာကိုလွမ်းဖို့စပြီးပြင်နေပြီဆိုတာအသေးချာပဲလို့ဆိုရတော့မယ်ဇလန်းမစပြီကျင်ဆိုးကအောက်လန်းကျင်စင်တစ်ခုကိုကြိတ်ကျင်နေတာဟိုးအရင်ငယ်စဉ်တုန်းကကျင်ဆိုးကြိတ်ကျင်ခဲ့တယ်ဆိုတာအရက်ရှည်ဖို့ကိစ္စတစ်ခုတည်းအခုတော့အရက်လဲရှည်မလားညံလဲကောင်းမလားတဲ့ကျင်ဆိုးတယောက်မသေးခင်မှာနောက်ထပ်ကြိတ်ကြံမှုအတွေ့အကြုံရလာတယ်။အဲ့ဒါကအော်လန်နီလိုက်စားဖို့ပေါ့။ကြောင်မြန်နေမပြတ်နဲ့။ကြောင်မြန်နေကျမာလာတို့တို့လေးရင်းနေကြရင်ဖြစ်ကုန်။ညံမကောင်းပေမဲ့အကြံကောင်းတဲ့ကျင်ဆိုးကအော်လန်နီတက်ဖို့ဂူတွေလိုက်ရှာထောက်တာပဲ။ဒီလိုနဲ့ရှာရင်းဖွေရင်းကျင်ဆိုးတယောက်ဂူနှလုံးကိုသွားတွေ့တယ်။ဂူတွေကလည်းခက်ကြီးကြီးဆိုတော့မောင်ကျင်ဆိုးလေးခင်ဗျာအော်လန်နီတက်ဖို့ဂူအောင်ရတော့တာပါပဲ။ဂူတွေအောင်ရင်အော်လန်နီတွေလေ့ကျင့်နေတဲ့ကျင့်စိုးတယောက်ပြီးခဲ့တဲ့နှစ်လောက်ကစလို့အော်လန်အစမ်းတွေစပေါ်လာပါတော့တယ်ကျင့်စိုးကညံတာမကောင်းတာအကျင့်လေးကလည်းရုပ်တော့သူ့ရဲ့ပညာကိုသူ့ကိုယ်တိုင်ထုတ်မသုံးဘူးရဲ့ညံစရာကိုမရှိဘူးသူ့ကိုထောက်ခံတဲ့ကိုယ်ရည်ပညာကိုဝါသနာပါတဲ့ရွှေဦးယူပါဆိုတဲ့ကလေးမကိုအော်လန်နီဖို့တိတ်တိတ်လေးတင်ပေးလိုက်ပါရောအဲ့ဒီမှာရွှေဦးယူပါဆိုတဲ့ကလေးမကအောက်လန်းနီးကိုစမ်းသပ်ဖို့စပါတော့တယ်။နာမည်ရဲ့စလိုက်တယ်နော်ရွှေ။ဒီလိုမျိုးအောက်လန်းနီးကိုစမ်းသပ်တယ်ဆိုတာကတိတ်တော့လွယ်လာတာမဟုတ်ဘူးရဲ့။ကိုကတဲကျက်ထားတဲ့သူနဲ့အ ਨੇ စုံ၅ဘီအကွာထိသွားရတာမျိုး။ဒီတော့ရွှေဦးယူပါတယောက်အနီးနားကသူ့နားကတ်လာတဲ့ကျင်ဆိုးတို့တက်ကဘိုးတွေဘိုးမူးတွေနဲ့စပြီးစမ်းရပါလေရော။ဘလို့စမ်းလဲဆိုတော့ဓာတ်ပုံတွဲရိုက်ပြလိုက်တာပဲ။အဲ့ဒီမှာပဲကျင်ဆိုးရဲ့အောက်လန်းနီးကအတော်အလုပ်ဖြစ်တာကိုသွားတွေ့ရတော့တာရွှေဦးယူပါနဲ့ဓာတ်ပုံတွဲရိုက်တဲ့ဘိုးတွေခမညာနောက်ရက်ပိုင်းအတွင်းကျင်ဆိုးတို့အဖွဲ့ကထုတ်တဲ့သတင်းစာနောက်ကြောဘက်မှာနာယီကျညာတွေနဲ့တန်းစီပြီးကိုပါလာတက်တော့တာဒီသတင်းတွေကိုဖတ်ရတော့ကျင်ဆိုးကပြုံပြုံကြီးကျင်ဆိုးရဲ့အောက်လန်းနီးစွန်းနေသူ့ရဲ့အောက်လန်းနီးကအတော်ဟုတ်နေပြီဆိုပြီးပီတိတွေဖြစ်လို့ပေါ့ရွှေဦးယူပါနဲ့စမ်းတက်ခတ်ပြီးကျင်ဆိုးကသူ့ရဲ့ကျင့်စဉ်ကိုဆက်ပြီးအစင်တက်စမ်းတက်ဖို့ကြံတော့တာပဲကျင်ဆိုးအကြံကပြည်တွင်းနေမကဘူးပြည်ပအထိပါအောက်လန်းနီးနဲ့စီရင်ဖို့စူးစမ်းတော့တာပထမအဆုံးတရီလင်္ကာနိုင်ငံကတန်အမတ်ကြီးနဲ့ကျင်ဆိုးတို့တွေ့ကြပါလေရောတရီလင်္ကာတန်အမတ်ကြီးကကျင်ဆိုးနဲ့ဇွန်လ9ရက်နေ့မှာတွေ့ပြီးတိတ်မကြဘူးဇူလိုင်15ရက်နေ့မှာတရီလင်္ကာနိုင်ငံရဲ့တမရကသူတို့နိုင်ငံကနေထွက်ပြေးရတော့တာပဲဒါတွေမကပဲသီရိလင်္ကာနိုင်ငံတစ်ခုလုံးမှာဒေဝါလီခံလိုက်ရပါလေရောဗျာကျင်ဆိုးကတော့တပြုံးပြုံးရဲ့အဲ့ဒီညကငါအကြံအောင်ပြီဟေးဆိုပြီးရက်ကွက်ထဲလိုက်အောင်နေလို့ကျင်ဆိုးရဲ့ဆရာတွေကသူ့ကိုယူနေရင်လဲဝစီပိတ်နေကွာလို့ငေါက်လိုက်ကြရသေးတယ်သိမကြပါဘူးကျင်ဆိုးတယောက်သူ့အစွမ်းကိုသူ့ကိုယ်တိုင်စမ်းသပ်ဖို့ဘရိုက်ရှားကိုလေရင်ကြီးခိုးပြီးသွားပါလေရောဒီမှာပတ်မယ်ကျင်ဆိုးပဲเนาะအောင်လန်းလေးတွေ
သူ့ခရီးစဉ်မှာသူ့အောက်လန်းနီးတွေကျင်တော့ကအောင်းခဲ့တဲ့ဂူကြီးကိုပါလေးရင်ပေါ်တင်သွားတာပါပဲအကွက်တိနော်ဂူကြီးနဲ့အောင်းနာဒီလိုနဲ့ကျင်ဆိုးတယောက်ရိုက်ရှားကိုရောက်သွားပါလေရောဒီတခါကျင်ဆိုးကရိုက်ရှားမှာရှိတဲ့တာတာစတန်ဆိုတဲ့ပြည်နယ်ကအုတ်ကြီးကိုသွားတွေ့တယ်တိတဲ့အတိုင်းပဲမျက်ခွက်ကတော့ဆက်ဖြီးဖြီးနဲ့အောက်လန်းနီးကျင့်စဉ်တွေတဆင့်တဆင့်အောင်မြင်လာတဲ့ကျင်ဆိုးကတာတာစတန်အုတ်ကြီးကိုလက်ဆွဲနှုတ်ဆက်ပြီးတိတ်မကြခင်ပဲရိုက်ရှားရဲ့ခေါင်းကင်ဖခင်ကြီးပူတင်ကတာတာစတန်အုတ်ကြီးဟာရွာအုတ်ကြီးသာဖြစ်တယ်တမရမဟုတ်ဘူးဆိုပြီးဒဲ့ဖြဲပါလေရောကျင်ဆိုးနဲ့တွေ့ခဲ့တာတာတာစတန်ဘဲကြီးကတော့သူ့အိမ်မှာတူနေရင်းအဖေလှုပ်တဲ့သူရဲ့နေရင်းအုပ်တာခံလိုက်ရတဲ့ငနာလေးလိုမျက်နှာငယ်လေးနဲ့ကြံခဲ့ပြန်ရောကျင်ဆိုးကတော့သူ့အောင်လန်းနီးအောင်လို့တပြုံးပြုံးရယ်ဒါနဲ့ပဲကျင်ဆိုးကအားမရပြန်ဘူးရောက်တုံးရောက်ခိုက်ရိုက်ရှားမှာရှိတဲ့အာဂါဒအေဂျင်စီအကြီးအကဲနဲ့ထွက်တွေ့ပြန်သေးတာရယ်ရက်စွဲနဲ့မှတ်မှတ်ရရပြောရရင်ဇူလိုင်12ရက်နေ့အဲ့ဒီနေ့မှာကျင်ဆိုးကအာဂါဒအေဂျင်စီအကြီးအကဲနဲ့တွေ့၃ရက်အကြာမှာအဲ့ဒီအေဂျင်စီအကြီးအကဲကိုပူတင်းကကိုယ်တိုင်လက်မှတ်ထိုးပြီးဖြုတ်လိုက်ပါလေရောကျင်ဆိုးကတော့သူ့အောင်လန်းနီးအောင်လို့တပြုံးပြုံးရယ်ပြုံးပြုံးကျင်ဆိုးကအောင်လန်းနီးနေနော်အခုတော့ကျင်ဆိုးတယောက်သူ့ရဲ့အောင်လန်းနီးကိုသူ့တပည့်ရွာကျော်လူမိုက်တွေကိုမျှပြီးတင်ပေးနေပြီပုံနေ့ကပဲကျင်ဆိုးတပည့်တယောက်ထိုင်းနိုင်ငံဝန်ကြီးချုပ်ဖရာရွတ်နဲ့တွေ့တယ်ဟောဗျာဒီနေ့ပဲဖရာရွတ်လည်းပြုတ်သွားပါလေရောကျင်ဆိုးစီမာကနည်းနည်းရရအောက်လန်းနီးတော့ဟုတ်ဟန်မတူဘူးထိုင်းနိုင်ငံမှာရှစ်နှစ်လောက်ဆရာကြီးလုပ်နေတဲ့ဘဲကိုဂျပန်အတွင်းပြုတ်ကြအောင်သွားဆောင်နိုင်ခဲ့တာအင်းအခုဆိုကျင်ဆိုးတယောက်တော့သူ့အောက်လန်းနီးအောင်လို့တပြုံးပြုံးနဲ့ရှိနေအောင်တော့မယ်เนาะအဲ့တော့ကျွန်တော်တို့ဗီဒီယိုဖိုင်လေးရတော့တအားနားထောင်လုံးကောင်းနေပါတော့ဒါကျင်ဆိုးရဲ့အောက်လန်းနီးအစွမ်းနေပါတော့ဒါကျင်ဆိုးကသူ့တယောက်ထဲနေပုံသာသူ့ရဲ့တပည့်ကြုံမှာရွှေဦးယူပါသင်ချောက်ပါမျှဝေပေးထားတယ်ဆိုတော့ဒါကျင်ဆိုးကအောက်လန်းနီးရဲ့ရှေ့ဆက်ပြီးတော့ဘယ်နိုင်ငံတွေကိုသွားပြီးတော့ပြောင်းအောင်လုပ်မယ်အဲ့တော့ကျွန်တော်မောင်နှမကြီးလည်းဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ပါလို့ကျွန်တော်ပြောချင်တယ်ဒါမျိုးဗီဒီယိုဖိုင်လေးကျွန်တော်ကြည့်ရတာပို့ပြီးတော့တန်နေပါတော့အဲ့ဒါကျွန်တော်တို့ The Nation Voice ကိုလည်းကျွန်တော်တော်တော်လေး credit ပေးပါတယ်အဲ့တော့နောက်မှဒါကျွန်တော်တို့ကျင်ဆိုးကဒါကျွန်တော်တို့အောက်လန်းနီးအောင်ပြီးတဲ့နောက်မှဒါကျင်ဆိုးဘယံပလာတွေဘာလဲပြောလို့ဆိုတော့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာတိုင်းသားပြည်သူများခင်ဗျာလုံဆန်းပါအောင်ငွေစရတော့အိတ်နေမကောင်လက်ပတ်နေတာကောင်လောက်ပြန်ပြီအဲ့တော့ငွေစရတော့လက်ပတ်သုံးဆွဲတာတော့ကောင်အဲ့တော့ဒီလိုမျိုးဘိုးအိတ်နေမဲ့ဆောက်စိုက်တွေးမွေးပြူတော့ကအတုံးချနေကောင်းမှန်စေတဲ့အတွေ့လေးဝင်တာနော်အဲ့တော့ဒါဘာမှညင်ကြီးရှင်မအားလိုက်မှတ်သားစီရစကားတွေပေါ့နော်ဒါဘာပြောတာသူပြောတာငွေစရလက်ပတ်နေရကောင်းလို့ဆိုလက်ပတ်နေရကိုပြောမိတာကျွန်တော်တို့မီးတော့မှပုံမမလာဘူးဒါဒီကြားထဲမှာမှသူကစိုက်ပြူးဘက်ကိုလှည့်ပြောနေဆိုတော့သူ့အောက်ကစစ်ခွေးတွေရွာလေးပတ်ပြီးမီးရှုံနေပဲလေသမားမှာကျွန်တော်တို့စဘာမဆိုင်နိုင်ဘူးဒါသူပြောတာတော့ဖြစ်ကောင်းဖြစ်နေပဲဒါကျွန်တော်တို့ပန်းအိုးထဲမှာသူခါပြတာရတဲ့စဘာလေးစိုက်ပြီးတော့တနေ့ကိုဆယ်စီတော့ချက်စားမယ်စီမံဂိမ်းမျိုးပေါ့နော်အဲ့တော့ကျွန်တော်နောက်မှာသူ့တပည့်ကြောင့်ဒါကျွန်တော်တို့ဇော်မဲလုံးရဲ့ ECK တွေကိုဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဒီကျွန်တော်တို့ဒီအများပြားတော့နိုင်ငံကမှာတော့ဟိုပေါ့နော် State Baby ပေါ့ State Baby ပေါ့ State Baby Baby တဲ့မနက် nation baby ခုနကလူသားကြီးဆိုင်ရာတိဆောက်တိစကေးတွေတွှောက်လို့မရတိုင်းပြည်တိဆောက်မှု nation baby ဆိုရဟာတော့အားနဲ့ကြာတွေ့တယ်အကျွန်တော်တို့ခေတ်ဆက်ဆက်မှာလဲ state baby ကိုအဓိကထားတယ် state baby nation baby ဆိုရဟာမှာလောက်ကင်မှုပေါ့နော်ဆောင်းမဲ့လို့ပြောလိုက်ရင်ဆက်ညောင်းနေနော်ကြက်ကွက်ခဲ့တဲ့အတွက်ဒီလိုမျိုးဖက်မြမှုနေခဲ့တဲ့အတွက်ပေါ့ဗျာနေခဲ့တဲ့အတွက်ဒီလိုမျိုးဖြစ်လာတာဖြစ်ပါတယ်အဲ့နော်အဲ့တော့ဒါကျွန်တော်တို့ပြောရင်လည်းအကုသူတွေများတယ်ဗျာနော်ပြောလဲပြောချင်တယ်ဒါကျွန်တော်ပြောလိုက်ရင်တော့ state baby တို့ nation နဲ့ baby တို့ပေါ့နော်အဲ့တော့ဒါကျွန်တော်မောင်မှားရည်လည်း baby မနေနဲ့အဲ့တော့ကျွန်တော်နောက်မှာဒါဟိုတုန်းကမနစ်က February လောက်ကထုတ်ခဲ့တဲ့တချင်းလေးတွေပို့ဒါကျွန်တော်တို့လည်းနောက်မှာဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ Hello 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 ဘိုင်ဒန်ကြားလားဘိုင်ဒန်ဘိုင်ဒန်ကြားလားဘိုင်ဒန်ကောင်တောင်းရမ်းနေတယ်နော်ကြည့်သေးဘူး Hey hey ဘူဂါခွင့်ကြော်ကြည့်သက်သက်အရှိရဲ့မူတတောင်းကဘယ်ကလေးလို့ပါရနာရဲ့ကိုချာတော့သူစွာချက်ဒီသူပဲပြောင်းသွားလဲဒီမိုကရေစီစနစ်ပြန်ပြီးတော့နာအဆောက်ဆိုးရွယ်တော့ဘူးရဲ့ခွင့်မချော်နဲ့
ဒီဟိုမှာတော့ဘောလုံးမျောနေဘောလုံးပုံနေတာနောက်တော့ကျွန်တော်ကဘာမှတော့မပြောချင်ဘူးဒါကျွန်တော်ကဒီဗီဒီယိုဖန်နေရတော့လိုင်းပုံမှာလည်းနေသုံးလို့ကျွန်တော်များလည်းကြည့်ပြီးသွားပြီကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ကဖုန်းဖုန်းကိုလည်းစော်ကားချင်းမရှိဘူးလောင်းချင်းပြောင်းချင်းလည်းမရှိဘူးဒါကျွန်တော်တသက်ပဲလေကျွန်တော်ဗီဒီယိုရီယက်ရှင်လုပ်ပြီးကျွန်တော်တင်ပေးတာပေါ့နော်အဲ့တော့ကျွန်တော်ကဘာမ
ကြည့်လိုက်အောင်ဟာလေဟာနောက်ဝင်ပူတာအဟုတ်တယ်နောက်ဝင်ပူနေတာနောက်ပါတဲ့ချင်းနဲ့တချင်းလည်းမဟုတ်ဘူးเดี๋ยวมาดูหน้าคนกูนี่นะควาจิแล้วตะๆมาดูหน้าคนกูนี่นะโหเนาะเออဒီဗီဒီယိုကလည်းရှေ့ရဗီဒီယိုလို့ပဲဒါကျွန်တော်ပြောရင်လေကိုယုံကြည်ရကိုကိုကိုွက်ရပါတော့ဒါကျွန်တော်တို့ဘယ်သူမှတော့ကျွန်တော်ဘာမှမပြောချင်ဘူးနိုင်ငံရေးအခြေအနေမကောင်းတဲ့အချိန်မှာဒီဗီဒီယိုခါနေရတော့ကြာပြီနဲ့တူပါတယ်ဒါပေမဲ့နောက်ကနှစ်သချင်းပုံပဲမလွမ်းဖို့မလွမ်းဖို့ဆိုတော့ရှေ့မှာနောက်ဝင်ပိုးနေတဲ့အသေးပြေကီးမကိုက်တော့နည်းနည်းလေးပြောစရာလေးဖြစ်ကုန်တော့ပါဗျာနော်အဲ့တော့ကျွန်တော်နောက်မှာဟာတာဗီဒီယိုလေးတစ်ပုဒ်ကိုဒါကျွန်တော်နဲ့တူဆက်ပြီးတော့ကြည့်လိုက်ရအောင်1 2 3 Yeah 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 ကြည့်ရမဝင်သေးဘူးနာရီကညာရီကအဲ့တော့ဖြစ်ကုန်လာတယ်အောင်ထက်ခဲ့တဲ့ချင်းပါနော်ညာလေးတညာမသားလေးကဖြစ်ကုန်တယ်အဲ့တော့ဒါကျွန်တော်ကတော့ဘာညာဟုတ်ပေါ့ဒါကျွန်တော်မောင်နှမရဲ့ရှေ့ပိုင်းမှာလည်းနိုင်ငံရေးကြောင်းနေပဲပြောထားတယ်ဆိုဟာတာလေးနေပဲကျွန်တော်ရေထုံးစံနေပဲအဆုံးသက်ထားတယ်ဆိုတော့ဒါကျွန်တော်မောင်နှမရဲ့လည်းတိရိတာပင်မလာတယ်မခဏတာစိတ်မောတွေပြေးကြပါလိမ့်ဒါကျွန်တော်တို့စိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းများနဲ့လည်းပြည့်စုံကြပါလိမ့်ဒါပြီးတော့ကျွန်တော်တို့သသရာယူဆိုင်ပါကျွန်တော်မှမာလာလဲကြပါနော်စိတ်တယ်မကြပါနဲ့ဒါကျွန်တော်တို့ပြီးတော့တော်လိုက်မှလည်းတနေတဲ့လောက်ကလေးဝိုင်းဝန်းပြီးတော့နိုင်ရနိုင်ရလေးတွေကူပေးကြပါအောင်လှူပေးကြပါအောင်လို့ကျွန်တော်ပြောရင်းနဲ့ကျွန်တော်ကတော့မနေ့ကကြာမှာပဲဒီစိတ်ကောင်းတဲ့ဗီဒီယိုလေးတွေကိုကျွန်တော်စူးစမ်းရှာဖွေတာကျွန်တော်နေ့တိုင်းပုံမှန်အပီချမ်းနဲ့မောင်နှမတွေရှင်းပေါ့ကိုဒေးဗစ်ကိုချုပ်ကြည့်နေစေ300ခန်းကိုကျွန်တော်ပြန်လာခဲ့ပါအောင်နော်ဒီနေ့ပေါ်တလောက်ပါလို့ပါရင် See you next video